တရုတ်နိုင်ငံလုံချောင်းခရိုင်တွင်ကိုဗစ်ရောဂါပိုးတွေ့ရှိမှုကြောင့်တခရိုင်လုံးလော့ဒေါင်းခြားကလွယ်ကျန်နေဆဲဂိတ်နှင့်ရွှေလီနေဆဲဂိတ်များကိုရဲအကန့်အသတ်မရှိပိတ်ထားကြောင်းနေဆဲကုန်သွယ်ရေးလုပ်ငန်းရှင်များကပြောကြားပါသည်လုံချောင်းခရိုင်တွင် Omicron COVID ပိုးတွေ့လူများနေခြင်းကြောင့် lockdown ချမှတ်ထားခြင်းဖြစ်ပြီး mask လဆေးရဲ့နောက်ပိုင်းမှစကပိုးတွေ့လူနာများလာခြင်းဖြစ်ကြောင်းဗမော်ခရိုင်နယ်စပ်ကုန်သွယ်ရေးလုံခြုံရေးသူတို့ကဆိုပါတယ်၎င်းကပထမပိတ်တာကငှက်ပြော mask လ18ရက်ကလေးကပဲ mask လ21ရက်ညနေပိုင်းမှာတော့စံပြောင်းစံပါထပ်ပိတ်တာကအစီ400ကျော်လောက်တလန်းလုံးပိတ်နေတာပဲအထိနာတာကတော့ငှက်ပြောသမားတွေပဲဟုပြောကြပါတယ်ငှက်ပြောကားသမားများမှာငှက်ပြောများကိုကိုရောင်များအတွင်းမှတွင်ပြနေကြရပြီးငှက်ပြောဖာများကိုပြန်ယူနေကြရကြောင်းကားသမားများကပြောကြပါရယ်လွယ်ကျယ်လာရေးနယ်စပ်ဂိတ်ကိုပြီးခဲ့တဲ့လွန်ခဲ့တဲ့2021ခုနှစ်ဇူလိုင်17ရက်မှစတင်ပိတ်ခဲ့သည်မှာ6လကျော်ကြာမြင့်ခဲ့ပြီး2022ခုနှစ်ဇန်နဝါရီ18ရက်ကပြန်လည်ဖွင့်လှစ်ခဲ့ပါသည်။လက်ရှိတွင်ကမ်ပိုင်းဒီနယ်စပ်ဂိတ်ကိုဒီဇင်ဘာလလယ်ပိုင်းကစတင်ဖွင့်လှစ်ခဲ့တော့လဲကိုဗစ်ကပ်ဘေးကာကွယ်မှုစစ်ဆေးမှုနှင့်ကုန်စည်စစ်ဆေးမှုများကြောင့်တရက်လျင်အစည်းအဝေး10ခန်းတာကုန်သွယ်နိုင်ခဲ့သေးကြောင်းသိရပါသည်။တရှူးငပြောဆိုင်တဲ့တရုတ်လုပ်ငန်းရှင်အများစုမှနှစ်နှစ်ဆက်တိုက်အရှုံးပေါ်ခဲ့ပြီးနောက်တရုတ်အစိုးရထံချင်းငွေများပြန်မဆက်နိုင်အခြေအနေများတို့ရောက်ရှိခဲ့ပြီးလက်ရှိငပြောရသည်တွင်အရင်းငွေပြန်မရပါကလုပ်ငန်းများရနာထားရမည့်အခြေအနေဖြစ်ကြောင်းတီးနှံလုပ်ငန်းရှင်များအသင်းမှအသင်းဝင်တို့ကပြောကြပါသည်လွယ်ကျယ်လိုင်းမြန်မာတရုတ်နယ်စပ်ဂိတ်ကိုအချိန်မီမဖွင့်နိုင်သဖြင့်တရှူးငပြောကားများစွာမှဆွန့်ပစ်ခဲ့ရကြောင်းလည်းသိရပါသည်လွယ်ကျယ်နယ်စပ်ဂိတ်မှလုံခဲ့တဲ့3နှစ်ကျော်ကတရှူးငပြောကားများအစည်းအဝေး 3,000 ကျော်မှ 9,000 ကျော်အထိကုန်သွယ်မှုပြုလုပ်ခဲ့ကြောင်းသိရပါသည်လက်ရှိတွင်ကချင်ပြည်နယ်အတွင်းတရုတ်နိုင်ငံမှလာရောက်ကုန်သွယ်တဲ့တရှူးငပြောလုပ်ငန်းနဲ့ဆက်နွယ်ပတ်သက်နေတဲ့လုပ်ငန်းရှင်များအလုပ်သမားများဈေးရောက်သူများတွင်အကျွေးစနစ်လဲပတ်မှုမြင့်မားနေခြင်းလုပ်ငန်းခွင်နှင့်ပတ်သက်သည့်အခြေအနေအတိအကျမရှိခြင်းပုံစံမမှန်သည့်လုပ်ငန်းလှည့်ပတ်မှုဖြင့်လက်ပတ်နေရခြင်းကြောင့်ပြဿနာများစွာကိုနေ့စဉ်ဖြစ်ရှင်းနေရသောတရှူးငပြောကင်းအနည်းရှိကျေးရွာလူကြီးများကပြောကြပါသည်